မင်္ဂလာပါရှင် TPP ရုံးမြန်တန်ကြားရဲ့နောက်ဆုံးသတင်းတွေကိုစူးစီးတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်အေယာဝတီတိုင်းအင်ကပူမြို့မှာဧပြီလ15ရက်နေ့တကြံအကြမ်းနဲ့မနက်အစောပိုင်းကတကြံမန်တပ်မှာဘုံးပေါက်ကွဲခဲ့တာကြောင့်စစ်ကောင်စီတပ်သား3ယောက်ဒဏ်ရာရှိခဲ့တယ်လို့သိရပါတယ်စစ်ကောင်စီတပ်ကပြုလုပ်ထားတဲ့ပညာရေးမှုရုံးရှိတကြံမန်တပ်မှာမနက်အစောပိုင်းဘုံးတွေ့ရှိတာကြောင့်တောင်းနဲ့အုပ်ထားပြီးသတင်းပို့နေတဲ့အချိန်မှာပဲဘုံးပေါက်ကွဲခဲ့တာလို့ဒေသခံတွေကပြောပါတယ်။ဒီဘုံးပေါက်ကွဲမှုဖြစ်ပြီးတဲ့နောက်ပိုင်းစစ်ကောင်စီတပ်သားတွေရောက်ရှိလာပြီးတရားရတဲ့သူတွေကိုတော့စေယုံတင်ကားနဲ့တည်ဆောင်သွားတယ်လို့မန်တပ်တဝက်ကလည်းစစ်ဆေးခဲ့ပါတယ်။ဘုံးပေါက်ကွဲခဲ့တဲ့မန်တပ်မှာမနက်ပိုင်းဆက်ဖွင့်ပေးပေမဲ့လာရောက်ရေကစားတဲ့သူကတော့အနှဲငယ်သာရှိတော့တယ်လို့ဒေသခံတွေကလည်းပြောပါတယ်။စစ်ကောင်စီကပြုလုပ်တဲ့အဲ့ဒီတကြံမန်တပ်မှာဘုံးခွဲမှုကိုရဲနဲ့စစ်သားတွေရှိနေချိန်မှာပဲဖောက်ခွဲခဲ့တာလို့အင်ကပူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖကသတင်းထုတ်ပြန်ထားပါတယ်ရှင်။နေပြည်တော်တကြံပွဲတော်စစ်ကောင်စီမန်တပ်တွေမှာထက်လေခွင်းတောင်အဝေးရဆဲစားတဲ့နေရာတွေမှာလက်ပတ်သူတွေပုံမှုများပြားပြီးဒါဟာအရင်နှစ်တွေကထက်လက်ပတ်သူပိုများလာတာလို့သိရပါတယ်စစ်ကောင်စီအနေနဲ့နေပြည်တော်တကြံကိုစီကားစေဖို့အတွက်နေပြည်တော်မြို့တော်ဝင်မန်တပ်ကာကွယ်ရေးဦးစီးချုပ်ရုံးမန်တပ်လမ်းလျှောက်တကြံအစရှိတာတွေမှာအစိုးရရဲ့တရုတ်ဆောင်တွေကိုဖျော့ဖြေထားပါတယ်ဒါပေမဲ့လက်ပတ်သူတွေကတော့အဲ့ဒီနေရာတွေထက်လေခွင်းတောင်အဝေးရဆဲအစရှိတဲ့နေရာတွေကိုပုံမှုသွားလာနေကြတာပါဒါပြင်နေပြည်တော်ဒေသခံတွေအနေနဲ့အပြင်ကိုသွာလာတာထက်ရက်ရွာအလိုက်မန်တပ်တွေပြုလုပ်ပြီးရေကစားကြတယ်လို့လည်းဆိုပါရယ်စစ်ကောင်စီအနေနဲ့နေပြည်တော်တကြံကိုစီကားစေဖို့အတွက်အစောပိုင်းကကြိုတင်ပြင်ဆင်မှုတွေပြုလုပ်ထားခဲ့တာပါဝန်ကြီးဌာနတစ်ခုချင်းစီအလိုက်ရေကစားမန်တပ်တွေတကြံရင်းတွေနဲ့မြို့နယ်အလိုက်တကြံရင်းတွေကိုပါထည့်သွင်းထားပြီးဝန်ထမ်းအများစုကိုအိမ်ပြန်ခွင့်မပေးထားဘူးလို့လည်းသိရပါရယ်ရှင်ဌာနငယ်မဲဆောက်မြို့ကိုရောက်ရှိနေတဲ့ရွှေပြောင်းမြမာတွေဟာစုံကရန်လို့ခေါ်တဲ့ထိုင်းရွရတကြံပွဲမှာဝင်ရောက်ဆင်နွှဲခဲ့ကြပေမဲ့အမိမြန်မာနိုင်ငံမှာစစ်အာဏာသိမ်းကာလဆိုးဝါးတဲ့အခြေအနေတွေကြောင့်အပြည့်အဝမပျော်ရွှင်နိုင်ကြဘူးလို့ပြောဆိုနေကြပါတယ်။မောင်တုသတင်းပေးပို့ထားပါတယ်ရှင်။ဟုတ်ကဲ့ပါ။မဲဆောက်ရောက်ရွှေပြောင်းမြန်မာတွေဟာထိုင်းတကြံရေကစားပွဲတွေမှာပါဝင်နေကြရပေမဲ့လည်းအမိမြန်မာနိုင်ငံမှာအာဏာသိမ်းစစ်ကောင်စီရဲ့လူ့ခွင့်ရေးချိုးဖောက်မှုတွေကိုသူတို့ရဲ့ဆွေမျိုးသားချင်းတွေခံနေကြရတာကြောင့်မပျော်နိုင်ကြတာပါတတော်ပျော်တယ်ညီမကြီးလည်းမပြန်နိုင်ဘူးနော်အဲ့တော့ကျွန်တော်ဘွားတွေကဘယ်လိုဖြစ်နေတော့မသိဘူးနော်ဒီကြော်လန်ရေးလူပြီးမချင်ရတော့တော့ပါပါလာလာလာကျွန်တော်ဘယ်လိုပြောအောင်လဲကျွန်တော်အမြဲကိုတတိယနေတီးနေမကဒီနိုင်ငံကတော့ဒီတော့ကင်းကျွန်တော်မြန်မာနိုင်ငံဆိုရင်လွတ်လွတ်လပ်လပ်အကျက်ကဲရပါကျွန်တော်ဘောပါတော့အဲ့ဒါတကယ်ပဲရှိခဲ့ပါအချစ်ဆုံးတကယ်ကြီးမျိုးရှိတယ်တားသမီးတွေကြံရက်ကြီးတို့တော့ကျွန်တော်လည်းစဉ်းစားပါကိုလွတ်လပ်တယ်သူတို့မလွတ်လပ်တော့ကျွန်တော်တို့ဘလို့မှလည်းလို့ဖြစ်တာကိုဗစ်ကူးစက်ရောဂါကာလစစ်ကောင်စီအာဏာသိမ်းကာလတခြားလို့မြမပြည်ကမပြောင်းနိုင်ပဲဖြစ်နေကြရတာကြောင့်ငွေရမြေကမိသားစုတွေနဲ့ဝေးကွာနေကြရလို့လည်းမပြောနိုင်ကြတာလို့ဆိုပါတယ်။ဟောပြောနေတာပဲဗျ။ကျော်တော့ပြောနေတာပဲဒါတိတ်မပြောဗျ။ဘုဘမှာပြီလို့မဟုတ်ဘူးလို့။နော်။ခန်းနိုင်ရလို့တော့ကျွန်တော်ကပြောမယ်။ဘုမိသားစုနဲ့တနည်းအားရောက်နေ။ကျွန်တော်မိသားစုကပတ်ဆက်ရှာတာဟုတ်။ကိုတိတ်မပြောဘူး။ကျောင်းမိသားအတူနေပြီးကျွန်တော်မြန်မာနိုင်ငံမှာပြောနေတာတော့ရှင်အများကြီးပြောနေတာပေါ့ဗျာအခုတိတ်တော့မပြောဘူးဒါပေမဲ့သူကျွန်တော်ကမြန်မာဒလိထုံးစံနဲ့ရေပတ်တယ်ဟုတ်လားမြန်မာရိုးရတဲ့ကြံကိုကျွန်တော်ကလက်ခံလာတဲ့အတွက်တော်ကြည့်တာတော်ကြည့်တာပြောရှင်ကြည့်တာတော်မယ်တိတ်မပြောဘူးဗျာတော်တော့ပြောတယ်တိတ်မပြောဘူး
မဲဆောက်မြို့ပါဝင်ထိုင်းနိုင်ငံမှာမြန်မာ6တန်းလောက်ဝင်ရောက်အလုပ်လုပ်ကိုင်နေကြပြီးဒီထဲမှာစစ်ကောင်စီအာဏာသိမ်းပြီးမှထပ်ထွက်လာကြသူတွေလည်းများနေတယ်လို့ပြောဆိုနေကြပါတယ်ခင်ဗျာကျွန်တော်မောင်သူပါဒီဗီဗီအုံမြန်တန်ကြားရဲ့နောက်ဆုံးအသတင်းတွေကိုစူးစိတင်ဆက်ပေးကြတာပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်မခင်ပါပါရှင်